အားလုံးမင်္ဂလာပါ My Tech Mirror Review ကနေနေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့လုပ်ပေးသွားမယ့် product ကတော့အားလုံးပဲစောင့်မြင်ကြတဲ့ Samsung Galaxy A51 ဒီကောင်ရဲ့ top feature video တွေအားလုံးမကြည့်မှာဖြစ်ပါတယ် video တွေစုံနေကြည့်လိုက်ရအောင်ပထမအဆုံး number 1 top feature အနေနဲ့ကျွန်တော်သဘောကျတာဒီကောင်ရဲ့ color ရွေးချယ်မှုပိုင်းမှာSamsung ဆိုတဲ့ brand မျိုးကသူတို့ရဲ့ brand တခုသူတို့ရဲ့ brand logo နဲ့တင်ဘယ်လိုပြောရမလဲသူတို့ရဲ့ phone အရှိန်ဝါကိုထိန်းထားတယ်အရင်တော့ design ဘိုင်းကိုသာသူတို့ရဲ့အနေနဲ့အလေးပေးခြင်းပေးမယ် color ဘိုင်းကိုတိတ်ပြီးတော့အလေးမပေးခြင်းကြပါဘူးဒါပေမဲ့လို့အခုနောက်ဆုံးထွက်လာတဲ့ Samsung Galaxy A51 ကျောင်းလက်ထဲရောက်လာတဲ့ color လေးဆိုရင်တော့မိုးပြိုင်အောင်လိုပဲခေါ်ရမလားအပြိုင်အောင်ရင်းရင်းလိုပဲခေါ်ရမလားဒါမှမဟုတ်သူ့ရဲ့ design ဘိုင်းနဲ့ရောရှက်ပြီးတော့ဘယ်လိုမျိုးအယောင်ခေါ်ရမှာလဲဘလိုပုံစံဖြစ်ဖြစ်ဒီကောင်ရဲ့ design ကဘယ်သူပဲသွားမမေးလှတယ်ဆိုတာမျိုးတန့်တယ်ဆိုတဲ့စကားမျိုးထွက်တယ်။အယောင်နေနေဆိုရင်တော့အပြောင်ရှိမယ်အဖြောင်ရှိမယ်အမဲအောင်ရှိလို့သိရပါတယ်။ဒါပေမဲ့အဲ့ဒါ international ကျွန်တော်မြန်မာနိုင်ငံအတွက်ဘလိုမျိုး color တွေ separate လုပ်ထားလဲမသိဘူး။တိကျအသေးစိတ်ကိုတော့ကျွန်တော်အထင် trophy free လာရှင်းနေမှာ launch လုပ်မယ်။ A series ရဲ့အကုန်လုံး launch ရဲ့အချိန်မှာဒီကောင်ရဲ့ color ဘက်မှာပြောမယ်လို့ထင်ပါတယ်။ဒုတိယ top feature အနေနဲ့ကတော့ camera ပါ။အရင်တော့ထွက်လာတဲ့ Samsung Galaxy A50 တို့50S တို့အဲ့လိုကောင်မျိုးတွေမှာဆိုရင်ကင်မရာက3လုံးပဲပါမယ်အခုထွက်လာတဲ့ Samsung Galaxy A51 မှာတော့ကင်မရာ4လုံးပါ main camera ပါလာမယ် ultra wide camera lens ပါမယ် depth sensor ပါမယ် macro camera lens တို့ထပ်ပြီးတော့အပူပါလာတယ် specification တခုရပဲကြည့်မယ်ဆိုရင်တော့ဒီကောင်ကြီးရဲ့ကင်မရာတွေကတိတ်ပြီးတော့မကွာဘူးလို့ထင်ကြလိမ့်မယ်ဒါပေမဲ့တကယ်တမ်းတေချာဆန်းပြီးတော့နှလုံးစလုံးရှင်ရိုက်မယ်ဆိုရင်အခုထွက်လာတဲ့ Samsung Galaxy A51 ကအရင်တော့ထွက်လာတဲ့ A50S တို့ A50 တို့အဲ့လိုကောင်းရွေးထက်ပို့ပြီးတော့အလင်းဝင်နေကင်မရာ quality ဘိုင်းလည်းပို့ပြီးတော့ကောင်းလာလိမ့်မယ်။နောက်တော့အဲ့ဒီထက်ပို့ပြီးတော့မိုက်သွားလာအရင်တော့ smartphone တွေမှာပါလာတာက 8 megapixel ultra wide lens ဒါပေမဲ့ဒီကောင်မှကျတော့ 12 megapixel ဖြစ်သွားတယ်။ဆိုတော့ကျွန်တော်တို့က ultra wide lens ပုံတွေကိုကျယ်ဝဲကျယ်ရုံ wide ဝဲ wide ကိုရတာမှမဟုတ်ဘူး။ 12 megapixel ဖြစ်သွားတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ detail ကောင်းလာပါလိမ့်မယ်။နောက်တစ်ခုကတော့ patch show display ပါ။အင်းတော့ထွက်လာတဲ့ Samsung phone တွေ Samsung ရဲ့patch show display စပြီးတော့ ਨੇ first generation ဆိုရင် Samsung Galaxy S10 series I don't want smartphone မှာဆိုရင် patch show display ပါလာတယ်ကင်မရာပေါက်ကတော်တော်လေးကြီးတာကိုတွေ့ရတယ်ဒါပေမဲ့အခုထွက်လာတဲ့ Samsung Galaxy A51 တို့ A71 တို့ဒါမှမဟုတ် Note 10 Lite တို့အဲ့လိုကောင်းမျိုးတွေဆိုရင် selfie camera ပေါက်ကတော်တော်လေးသေးတာတော့တွေ့ရတယ်အဲ့ဒါအပြင်မှာ patch show display ပါတတိယချင်းတော့သိလိမ့်မယ်ဗျအရင်တော့ထွက်လာတဲ့ A50ST ကို tear drop notch ပုံစံကြီးအပေါ်ဘက်မှာကပ်ပြီးတော့ပါနေတယ်အဲ့ဒါကပြောမယ်ဆိုရင်တိတ်ပြီးတော့ပြောပါလို့တဲ့ပမာဏမဟုတ်ပေမဲ့လို့ဒီလိုမျိုး patch show ကင်မရာနဲ့ရှင်မယ်ဆိုရင်တော့အများကြီးပို့ပြီးတော့နှိမ့်ကြတာကိုတွေ့ရတယ်အခုထွက်လာတဲ့ patch show selfie camera လည်းတော်တော်လေးချစ်ဖို့ကောင်းတယ်လို့ကျွန်တော်မျက်နှာပြင်မှာလည်းဒီကောင်ရဲ့အဆိုင်ဒီတစ်ဆက်ကကျွန်တော်ဗီဒီယိုပိုင်းကြည့်မယ် game ပိုင်းဆော့မယ်ဆိုရင်တိတ်ပြီးတော့မသိတာပါအရင်ကထွက်လာတဲ့ A50S ဆိုရင် screen size က 6.4 inches အခုဒီကောင်မှဆိုရင် 7.5 inches အဲ့ဒီအပြင်ကိုအခုဒီကောင် patch show selfie camera display ဖြစ်သွားတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ screen to body ratio မှာမြင့်သွားတယ်အဲ့တော့ကျွန်တော်အနေနဲ့အဓိက video ပိုင်းကြည့်မယ်ဆိုရင်တော့ viewing experience ကပို့ပြီးတော့ကျေသွားပါလိမ့်မယ်နော် Samsung ဆိုတဲ့အတွက်ကြောင့်မလို့ display panel ဘက်မှာဘာမှ solar ထပ်ပြီးတက်စရာမလိုဘူးတခြား phone တွေနဲ့ဈေးနှုန်း level ချင်းတူတယ်ဆိုရင်တော့ Samsung phone ရဲ့ display ကအများကြီးပို့ပြီးတော့ကောင်းလိမ့်မယ်ကျို့ဖုန်းတွေပါ Samsung လိုမျိုး AMOLED display ကိုသုံးမိတယ်ဒါပေမဲ့ဒီကောင်ဒီမှာနည်းနည်းလေးအစိမ်းအောင်တန်းနေရမျိုးတွေပန်းအောင်တန်းနေရမျိုးတွေကျုံရတယ်။ Samsung မှာအဲ့လိုမျိုးလုံးဝမဖြစ်ပါဘူး။နောက်ဆုံး top feature အနေနဲ့တော့ design ပဲပါ။အနောက်ဘက်ကအရင်စပြီးတော့ကြည့်မယ်ဆိုဒီကောင်ဒီရဲ့ pattern တွေ texture တွေ holographic ပုံစံမျိုးတွေအယောင် color ရွေးချယ်မှုခုနကကျွန်တော် number 1မှာပြောခဲ့တယ်လို့မျိုးဘာမှအပြစ်ပြောတာမရှိဘူး။အရင်တော့ထွက်ခဲ့တဲ့ Samsung Galaxy A50S နဲ့ဆိုရင်တူရလို့ထင်ရပေမယ့်တော့တကယ်တိချာပြုပြဲပြီးကြည့်မယ်ဆိုရင်တိချာ specifically တိချာကြည့်မယ်ဆိုရင်တော့တူမှာမဟုတ်ပါဘူး။အဲကင်မရာမိုင်းပုံစံအနေထားလည်းပြောင်းသွားတယ်ဒါပေမဲ့တခုရှိတာဒီပုံစံက Apple နဲ့ Nest ဆင်တယ်လို့ပြောနေကြတယ်အဲအဲ့ဒါကိုတော့ကျွန်တော်နေတေချာတော့မသိဘူး Apple ကဒီထက်ပိုပြီးကင်မရာဘန်ထူတယ် Apple နဲ့ဆင်တယ်ဆိုတော့ဆင်တယ်ပေါ့ကျွန်တော်နေတော့တိတ်ပြီးတော့မဆင်ဘူးလို့ထင်တယ်ဒါတော့အရှိတ်ဘက်မျက်နှာပြင်ကိုကြည့်မယ်ဆိုရင်ဘေးပေါင်တွေကကျွန်တော်ထင်တာကအများကြီးပိုပြီးတော့ပါသွားတယ်အရင်က Samsung ဆိုတဲ့အမျိုးကတခြားအပိုင်းတွေမှာအဆင်မြင့်နေမင်းပေးလိမ့်မယ်အဲဒီကောင်လေးချင်းကတော့ထူနေလို့မယ်ဒါပေမဲ့အခုအချိန်မှာ Samsung Galaxy A51 ကိုမြန်တဲ့ပုံစံတော်တော်လေးမိုက်သွားပါပြီviewing experience ပို့ပြီးတော့ကြည်လာတယ်ပို့ပြီးတော့ဘေးပေါက်တွေပါတယ်ဆိုတော့ကျွန်တော်အနေနဲ့ပြောမယ်ဆိုရင်တော့တော်တော်လေးကိုအခုတစ်ခေါက်မှာဘယ်လိုပြောမလဲတိုးတက်အောင်လို့အတက်ကုန်ကြိုးစားအားထုတ်လာတာတွေ့ရပါတယ်ဆိုတော့အခုကျွန်တော်တင်ဆက်ပေးခဲ့တာက Samsung Galaxy A51 top feature ဖြစ်လေးပဲဖြစ်ပါတယ်ဒီဖုန်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်တခြားအကြောင်းအရာတွေချို့ချို့သိချင်တာရှိတယ်ဆိုရင်လည်းအောက်က comment လေးမှာမေးမြန်းနိုင်မှာလို့ပြောနေပြီဒီ video ဒီမှာပဲညီကုန်ချက်လိုက်ပါတယ်နောက်နေ့မှလည်းဒီထက်ပိုကောင်းတဲ့ video တွေပြန်လာခြင်းမှာသိတယ်အကတဲ့တော့အခွင့်ရခဲ့